အမျိုးသမီးများမှရေးသားပေးပို့သောနာနေရန်ဝတ်တရင်စကားဩဂုတ်လ4ရက်ကိုကိုကိုအထင်ကြီးချင်းမစိုးရိမ်နှင့်ငါသည်တင့်ဘက်မှရှိ၏မကြောက်နှင့်တင်ဤဖရာသခင်ငါသည်တင့်ကိုခိုင်ခန့်စေမည်တင့်ကိုစောင့်မမည်ငါသစ္စာလျာဖြင့်ထောက်ပင်မည်ဟေရှာယအနာဂတိကျမ်းအခန်းကြီး48အငယ်30ဖရာသခင်သည်အလွန်ကောင်းပါသည်ကျွန်ုပ်အထက်တန်းကျောင်းအောင်မြင်ပြီးချိန်မှစ၍နယူးယောက်မြို့ကြီးသို့အချိန်ပေါင်းများစွာရောက်ခဲ့ပါသည်ထိုမြို့၌ကျွန်ုပ်၏မိသားစုဝင်တချို့နေထိုင်ခြင်းကြောင့်ထိုမြို့သို့ရောက်သည့်အချိန်တိုင်းကျွန်ုပ်ကိုအဖို့ပြုတ်ကိုငင်ပေးသူအများကြီးရှိခဲ့ပါသည်မြို့ထဲသွားသောအချိန်များမှလည်းကျွန်ုပ်ကိုလမ်းပြပို့ဆောင်ပေးသူအများကြီးရှိခဲ့ပါသည်လွန်ခဲ့သောနှစ်အနည်းငယ်အချိန်တွင်မူကျွန်ုပ်ဒီအရင်ဆုပ်ယုပ်လာသောတက်ကြီးနိုင်ငံသားတစ်ယောက်ဖြစ်လာခဲ့ပါသည်ယခုအချိန်တွင်နယူးယောက်မြို့ကြီး၌အသက်90အရွယ်ရှိအတော်တဦးထိသာနေထိုင်ပါသည်သူသည်စိတ်ပိုင်းဆိုင်ရာယောဂါစတင်ခံစားရကြောင်းကိုသူ၏အိမ်နေချင်းမှကျွန်ုပ်တို့ကိုအကြောင်းကြားလာပါသည်သူကိုသွားရောက်ကြည့်ရှုကိုငြိမ်ရန်လိုအပ်နေကြောင်းကိုလည်းသတိပေးပါသည်ထိုအချိန်၌နယူးယောက်မြို့ကိုသွားရန်ကျွန်ုပ်မှာစံတမရှိပါနယူးယောက်မြို့ကြီးသည်ကျွန်ုပ်ကိုဆွဲဆောင်နိုင်ခြင်းမရှိတော့ပါနောက်ဆုံးမိသူများမသွားနိုင်သည့်အချိန်နှင့်ကျွန်ုပ်သွားရန်ဆုံးဖြတ်လိုက်ပါသည်ကျွန်ုပ်ဘုရားသခင်ထံဆုတောင်း၍အကူအညီတောင်းခဲ့ပါသည်ပရမအိုးဆုံးအဆင့်နေဖြင့်လေစိတ်မှအတော်နေသောတိုက်ခန်းသူရောက်လာနိုင်မည်လမ်းကြောင်းကိုအင်တာနက်ပေါ်မှရှာရန်ဖြစ်ပါသည်ကျွန်ုပ်သည်ဆေးဆက်ချွေတာသူတစ်ယောက်ဖြစ်သောကြောင့်အများသုံးရင်လိုင်းနှင့်မြေအောက်ယထာတို့ကိုသာအသုံးပြုလိုပါသည်ကျွန်ုပ်အားခွန်အားဉာဏ်ပညာနှင့်ကာကွယ်မှုပေးရန်ဖရာသခင်ထံအချိန်ပြည့်ဆုတောင်းနေခဲ့ပါသည်လင်ကြီးကောင်းမွန်စွာချောမောစွာဆက်ရောက်လာခဲ့ပါသည်လေစိတ်၌ကျွန်ုပ်ကိုကြိုဆိုမိသူတယောက်မျှမရှိပါလေစိတ်အဆုပ်အုံကြီးထဲမှအပြင်ဘက်သို့ထွက်ပြီးမြို့ထဲသို့သွားနိုင်မည်လမ်းကြောင်းကိုစုံစမ်းခဲ့ပါသည်အများသုံးရင်လိုက်နှင့်မိအောက်ယထာစီးနေရန်သုံးပြုတ်ရသောစမတ်ကတ်ကိုဝဲယူခဲ့ပြီးဘတ်စကားလိုင်းဖြင့်မိအောက်ယထာဘူရာယုံကိုရောက်ခဲ့ပါသည်ထိုမှတဆင့်မိအောက်ယထာစီးပြီးအတော်ဤတိုက်ခန်းသူချောမောစွာရောက်ခဲ့ပါသည်ထိုအချိန်၌ကျွန်ုပ်သည်မျိုးကြွားလန်းဆန်းပြီးကိုယ့်ကိုယ်ကိုအထင်ကြီးနေခဲ့ပါသည်ခံစားရသောစိုးရိမ်ပူပန်ခြင်းစိတ်အားငယ်ခြင်းတို့ကိုမေ့ပြီးကိုကိုကိုနယူးယောက်မြို့သူကြီးကဲ့သို့ခံစားရပြီးဂုံယုံဝင့်ကြွားစွာပြုံးနေခဲ့ပါသည်အတော်ဤတိုက်ခန်းသူမရောက်မီအမားနှစ်ခုကိုကျွန်ုပ်ကျူးလွန်ခဲ့ပါသည်ဤခရီးစဉ်ဖြောင့်ဖြိုးစေရန်ဘုရားသခင်ထံအတနာခံဆုတောင်းခဲ့ခြင်းကိုကျွန်ုပ်မိနေခဲ့ပါသည်ကိုကိုကိုအထင်ကြီးပြီးအတ္တကိုရှည်ရန်တင်ခဲ့ပါသည်ဘုရားသခင်သည်ထိုအမားများမှကျွန်ုပ်ကိုလမ်းမှန်သို့ပြန်လည်တင့်မှတ်ပေးခဲ့ပါသည်ဖျားသခင်သည်သာကျွန်ုပ်ကိုအောင်မြင်ခြင်းပေးခဲ့ပါသည်ချစ်တော်ငြိအမတို့တရိရှိကြပါကိုကိုကိုအထင်ကြီးခြင်းသည်ဘယ်အချိန်နီဘယ်အသက်အရွယ်ဘယ်အဆင့်မျိုးမဆိုပေါ်ပေါက်လာနိုင်ပါသည်တခါတရံကျွန်ုပ်တို့အသက်တာ၌ကျွန်ုပ်တို့၏စွမ်းအားကျွမ်းကျင်မှုနှင့်အတတ်ပညာကိုကျွန်ုပ်တို့ယုံကြည်ကိုးစားကြပါသည်ကိုအောင်မြင်ခြင်းသည်ကို၏ဆွမ်းဆောင်ခြင်းကြောင့်သာဖြစ်သည်ဟုသောယံသူ၏ဖျားယောင်းခြင်းကိုငင်းပယ်ပါ။ကဘာကြီးသည်ကျွန်ုပ်တို့အားကိုကိုကိုအထင်ကြီးပြီးဖျားသခင်ကိုငင်းပယ်ရန်အလိုရှိနေပါသည်။သင်ဖျားသခင်၏ဂုဏ်တော်ကိုချီးမွမ်းသောအခါလူတို့၏လောင်ပြောင်ခြင်းကိုခံရမည်ဖြစ်ပါသည်။သို့သောမင်္ဂလာများကိုရည်တွက်ချီးမွမ်းပါ။သူ၏ကောင်းမြတ်တော်မူခြင်းကိုတပားသူများကိုဝေငှပါ။Sharon M. Thomas ရေးသားတင်ပြထားပါသည်